Your balance is low. Please top up with NBT Scratch Card or e-top up to update credit or apply for loan balance by dialing *800#. ဟုတ်ပြာအေးဟုတ်ပြီဟိုဦးဒီမှာပြာဘဘောနေမကောင်းတော့ဒီမှာဘဘောမနေရရသူဦးတို့မကောင်းတော့ပါဘောပြာဟုတ်ပြီဟုတ်ပြီဒီမှာဘဘောဟုတ်ပြာဟုတ်ပြီဘဘောရှင်ဥက္ခရာတရားတွေကိုနာကြားရပြီးနောက်ဒီပြီးတော့တချို့ကဘုံဘုံကြီးနဲ့ရှင်ဥက္ခရာနဲ့ကိုသင်တူလို့ထင်ကြပါဖုန်းဖုန်းခင်ဗျာအဲ့ဒါဘုံဘုံကြီးဘုံဘုံကြီးနဲ့ရှင်ဥက္ခရာနဲ့ဟိုဟိုဆင်တင်တင်လို့ထင်ကြပါဖုန်းဖုန်းဟုတ်လားဟုတ်လားအဲ့ဆိုတော့တပိတော်ကပြန်ပြီးတော့မုံလဲတပိတော်လဲခက်ခက်နနနာရပြီးတော့မျှဝေပေးပါဖုန်းဖုန်းခင်ဗျာအဲဟုတ်ပြီဟုတ်ပြီမအားတော့မသိကြဘူးဟုတ်လားဟုတ်ပါဖုန်းဖုန်းခင်ဗျာအဲဆိုတော့ဘုံဘုံငယ်ငယ်တော့ကဘုံတို့ရွာစီမှာဒလားဆိုတာကိုတယောက်မှမတွေ့ဘူးလေမမဖုန်းဖုန်းအဲတက်ကလေးဆယ်နှစ်ဆယ်ငါးနှစ်ဖြစ်တဲ့ခါကျတော့မြို့ရောက်တော့ကလားတွေကိုတွေ့တဲ့ခါကျတော့ကလားတွေကအတူတူပဲလို့ထင်တာရာနော်အမဖဖို့ကျွန်တော်တို့ဒါမုစလင်ကလားဒါဟိန္ဒူကလားအဲဒါပါကလားညာကလားနဲ့မသိဘူးလေအတူတူပဲလို့ထင်တာရောဟုတ်လားဟုတ်ကြပါဖဖို့အဲအဲ့လိုမျိုးလို့ပဲတကယ်တော့အဲဘုသီလာရဗုဒ္ဓဘာသာကိုရှင်းဝထားလဲလက်မခံဘူးဟုတ်လားအမဖျာဘုန်းတော်လည်းထေရဝါဒဗုဒ္ဓဘာသာကိုလက်မခံတာဆိုတော့ထေရဝါဒဗုဒ္ဓဘာသာလက်မခံတာကြည့်လဲအတူတူလိုဖြစ်နေတာဟုတ်ကြနော်မမဖဖို့ဟာသူရဲ့လက်မခံဘုံဗုဒ္ဓဘာသာအမြင်ကတစ်မျိုးကိုယ့်ရဲ့လက်မခံဘုံဗုဒ္ဓဘာသာအမြင်ကတစ်မျိုးဆိုတော့ကြတော့လည်းပဲသူတို့ကမသိနိုင်တော့ဘူးလေမမဖျားအဲမသိနိုင်တော့အဲ့ဒါကိုအတူတူလို့မှတ်ကြတာဘုန်းတော်ဝီနီးနဲ့တရားဆွဲတဲ့အချိန်ောက်ဒီမှာထင်တယ်အဲဘုန်းတော်ရဲ့ဝါဒဟာရှေးဥထဝါဒပဲလို့ဆိုတာမျိုးလို့ဘုန်းတော်တရားလိုကဆွဆွဲတာပေါ့နော်မမဖဖို့တရားလိုကဆွဆွဲတာလားအဝိနည်းဆရာအဖွဲ့ဝင်ဘုန်းကြီးတွေကနေပြီးတော့ဖတ်ချက်ထားလာလားမပြောတော့ပါဘူးအဲ့တော့ဘုန်းကနေဘုန်းတော်ကလည်းပြန်ပြီးခြေပါရတာပေါ့နော်မမဖျားအဲခြေပါတော့ဘယ်လိုခြေပါလဲဆိုတော့ဆရာတော်ရှေးဥထနဲ့ဘုန်းတော်နဲ့ဟာခပ်ပြတဲ့ရွှေကဟေမစပဋိကတ်တို့လို့ဆိုတဲ့စကားလိုပါပဲလို့ဘုရားဒီလိုပြောတာပေါ့နော်မမဘုဘောအဲခပ်ပြဆိုတာကဘုန်းလည်းဘာလို့မသိဘူးကြာမမဘုဘောဒါပေမဲ့ရွှေမဟုတ်ဘူးလို့တော့သိတာပေါ့နော်မမဗျာအဲခပ်ပြနဲ့ရွှေကဟေမစဘူးပေါ့ဗျာနော်ဘယ်လိုကြီးဆော်ဆော်မရဘူးပေါ့နော်မမဘုဘောပဋိကတ်တို့သာပဋိကတ်စာတော့ဒါဆန့်ကျင်ဘက်ဖြစ်တယ်လို့သူတို့ပြောတာပေါ့နော်မမပြအဲ့လိုပြောတော့အာရှောင်းကထရဲ့တပည့်တွေကအဲ့ဒါကိုလည်းတွေ့တာပေါ့နော်မမဖဖို့ဘုန်းတို့ရဲ့အဲ့ဒီခုနဒီရှောင်းလဲတဲ့စကားတွေကပါတဲ့ခပ်ကြနဲ့ရွှေကဟေမစပဋိကတ်လို့ပဲဆရာတော်ရှောင်းကထတို့ရဲ့ဝါဒနဲ့ကျုပ်တို့ဝါဒကအဲပဋိကပါရလို့ခေမသပါဘူးလို့ဘယ်လိုပြောတာပေါ့နော်မှန်ပါဗျာအဲ့လိုပြောတဲ့အခါကျရှေးဥထတပည့်တွေကဘယ်လိုပြောဆိုတော့အဲ तू ကခတ်ပြလားဟုတ်ရုပ်ထားကိုရွှေနေရာမှာတို့ကထားပြီတော့ပေါ့နော်မှန်ပါဗျာအဖိုးကိုခတ်ပြနေရာမှာထားတာပေါ့လေအဲအဲ့လိုမျိုးများလားလို့တို့ကနေပြီးတော့မေးကြတယ်တကယ်တိုင်းကတော့ခတ်ပြလဲဘိုးကတိလို့မဟုတ်ပါဘူးကြည့်ရခုနတခုမတူတာရဲ့ပြောဆိုစကားလေးပြီးတဲ့ဟာလေးကိုယူပြီးတော့ပြောလိုက်တာပါတကယ်အတိုင်းကတော့အဲရှေးဥထကိုခတ်ပြလို့ပြောသွားလည်းမဟုတ်ပါဘူးကိုကိုကိုခတ်ပြနေရပါထားပြီးတော့ပြောတာလည်းမဟုတ်ပါဘူးကိုကိုရွှေနေရထားပြီးပြောတာလည်းမဟုတ်ပါဘူးရှေးဥထကိုရွှေနေရထားပြီးပြောလည်းမဟုတ်ပါဘူးရွှေနဲ့ခတ်ပြမတူသလိုရှေးဥထနဲ့ကျွတ်လို့နဲ့ဟာဖြစ်မတူပါဘူးလို့ဆိုတဲ့အကြောင်းလေးကိုအဲ့ဒီဥပမာစကားကလေးနဲ့လက်ကားစကားလေးနဲ့ပြောလိုက်တာပေါ့နော်
မမဖေအဲ့လိုမျိုးလိုပါပဲမတူမယ်လို့လည်းပဲတကယ်မတူဘူးလို့ကတော့ဘုန်းတော်ကတော့သိသိရပါတော့မမဖေယုံကထာဆိုတာပါအဲအစားရှိပြဘုန်းတော်ဆိုတာပါလေဆိုတာသူ့ရဲ့သွားပုံလာပုံအတိအမြင်သဒ္ဒနာနဲ့ကိုယ့်ရဲ့သွားပုံလာပုံအတိအမြင်သဒ္ဒနာကခြားပါခြားမဟုတ်လားဟုတ်ပါဖေကျွန်တော်ရှင်းဥထကဟိုလည်းကိုပရိသတ်သမုပ္ပါဒ်ကိုဟောပါတယ်ကြာနော်မမဖေဖေသူပရိသတ်သမုပ္ပါဒ်တရားတော်ဆိုပြီးတော့ပေါကလေးတောင်းရိုက်တယ်လေမမသူပရိသတ်သမုပ္ပါဒ်ကဘာထူးရမှာလို့အဖုံးတို့ပရိသတ်သမုပ္ပါဒ်နဲ့မတူဘူးလေမမဖေဖေအဖုံးတို့ပရိသတ်သမုပ္ပါဒ်နဲ့ရိုးရပရိသတ်သမုပ္ပါဒ်ကလည်းမတူဘူးမဟုတ်လားဟုတ်ပါဖေရိုးရပရိသတ်သမုပ္ပါဒ်ကအဲဆိုကြပါစို့ကံလုတ်တယ်အဝိဇ္ဇာကြောင့်ကံလုတ်တယ်ပေါ့နော်မမဖုံးဖို့အဲ့ဒီကံလုတ်တဲ့အတွက်နောင်ဘဝမှာအကျိုးတွေရမယ်ပေါ့နော်မမဖေဘေဘီနောင်ဘဝမှာဝိဘက်တွေဖြစ်မယ်ပေါ့နော်မမဖုံးဖို့ဒါရိုးရပရိစ္ဆေသဘောပတ်ကမြင်တာမဟုတ်လားဟုတ်ပါဗျာယုံကထပရိစ္ဆေသဘောပတ်ကလည်းအဲ့ဒီလိုလိုပဲဟုတ်နော်မမအဖုံးတို့ပြိဿသဘောပတ်ကအဲ့ဒီလိုမဟုတ်ဘူးမဟုတ်လားပြိရှင်ကထပြိဿသဘောပတ်ကတော့သူကအပြတ်ဖြစ်အပြတ်ပေါ့ဗျာနော်ဟုတ်ပါဗျာအဖုံးတို့ကပြတ်တာလည်းမဟုတ်ဘူးဆက်တာလည်းမဟုတ်ဘူးဒီဘဝမှာတင်မဲ့အဲဒီလူဘဝမှာရင်ကံကိုလှုပ်တယ်ဒီလူဘဝမှာရင်ပဲကံလှုပ်တဲ့ဝိဘက်ဖြစ်တယ်ဟုတ်တော့လားနော်ဟုတ်ပါဗျာဥပမာတို့အဝတ်တထည်ကိုထိဆုပ်ပဲဆိုလို့ရှိရင်အဲဆေးဆုံးမဲ့ဟုတ်ကအဖြူဆိုလို့ရှိရင်အဲ့ဒီအဖြူဟုတ်ကဆေးရောင်ရည်တွေရှိခဲ့ဟာတဲ့ကိုနှစ်လျာတာပေါ့လားဟုတ်ပါဘူးဘုံနှစ်လိုက်အဲဒီဟုတ်ကဆေးရောင်ရှိခဲ့အဝတ်တွေတဲ့ကိုဆင်းနှစ်သွားတယ်နောက်ဒီဟုတ်ကိုပဲပြန်ဆွဲထုတ်လိုက်တယ်ဒီဟုတ်ကပြန်ဆွဲထုတ်လိုက်တဲ့အခါကျတော့ဆေးရောင်နဲ့မချင်းခင်တော့အဝတ်ဟုတ်ကလားဟုတ်ပါဗျာတကယ်တော့ဆေးရောင်နဲ့မချင်းခင်တော့အဖြူဆိုတော့ညာတော့မမဖုဖော်အဲဖေးရောက်တဲ့ကနေပြီးတော့ပြန်ထုတ်ပြီးတော့ဒီဝုတ်ကိုပြန်ထုတ်လိုက်တော့ဒီဝုတ်ကတော့ဒီဝုတ်ပဲနော်ဟုတ်ပါဗျာဖေးရောက်ကရင်တော့အဖြူလို့ဟုတ်သေးတော့ရဲ့လားဟုတ်ပါဖုဖော်ဟုတ်တော့နော်မမအဲဖေးရောက်ကအမီအောင်ဆေးကြီးတွေတဲ့ကိုညစ်တယ်ဆိုရင်အဝတ်ဖြူကဝတ်ဖြူဖြစ်နေပြန်ထွက်မလာဘူးနော်ပြန်ဆယ်လိုက်တဲ့အခါကျတော့အဝတ်ညီဖြစ်လာမှာမဟုတ်လားဟုတ်ပါဗျာအဲဒီဝုတ်ကခေရတဲ့ဆင်းနေဒီဝုတ်ရဲ့အရောင်မျိုးတွေဒီဝုတ်မှာဆွဲလာတယ်ပေါ့နော်မမဘုံဘောအဲအဲ့လိုပဲကုလဘဘုံတို့ကဒီလူကနေပြီးတော့ကံကိုလှုပ်တယ်ကံကိုလှုပ်တဲ့ဒီလူပါပဲလှုပ်တဲ့ကံကြီးကဆွဲသွားတယ်လေဟုတ်ပါဗျာအဲလိုကဘုံတို့ရဲ့အမြင်ကအဲ့ဒါမျိုးဆိုတော့လည်းပဲရုပ်တရားတို့ကအဲ့လိုမြင်ကြတာမှမဟုတ်ခဲ့ပဲနော်ဟုတ်ပါဘုံဘောအဲ့ဘုရားသာသမဘတ်ကိုရုပ်ထားတို့မြင်တာတခြားဘုန်းတို့မြင်တာတခြားရိုးရဗုဒ္ဓဘာသာတွေမြင်တာတခြားဟုတ်တယ်မဟုတ်လားနော်ဟုတ်ပါဗျာအဲကြောင့်ဘုန်းတို့နဲ့ရိုးရဗုဒ္ဓဘာသာနဲ့မတူဘုန်းတို့နဲ့ဆရာတော်ရုပ်ထားတို့နဲ့မတူလို့သူပြောမှာပါနော်ဟုတ်ပါဘုန်းဘုန်းအဲ့လိုအထိသူတို့ကမသိနိုင်ကြဘူးလေအဲ့လိုအထိမသိနိုင်ကြတော့ရိုးရမြင်တဲ့ရုပ်ထားလည်းမတူဘုန်းကလည်းမတူလို့ဆိုတော့ဘုန်းတော်နဲ့ရေဝထားတို့ကအတူတူလို့ထင်သွားကြတော့တာဟုတ်ဗျာနော်ဟုတ်ပါဗျာအဲ့တော့အဲ့ဒါကတော့မာရဘောလို့သူပြောမှာပေါ့နော်ယုံထားမြင်ကအုတ်ရှိတာဆန်းတယ်မှန်ပါဗျာဟုတ်နော်မှန်ပါအဲ့ဒီပြီးနောက်ဒီကံရဲ့အကျိုးဆိုတာဘာမှသူဟာမထင်ရှားဘူးနော်မှန်ပါဗျာဘာလို့လူသေးရင်လူဖြစ်တယ်လို့သူကမြင်တာမဟုတ်လားဟုတ်ပါဘုန်းဘောလူသေးရင်လူဖြစ်တယ်လို့ဆိုလို့ရှိရင်လူသေးပြီးနောက်လူဖြစ်တာကိုသူသိလို့လားသိပါဘူးကွာ။ဟောလူသေးပြီးနောက်လူဖြစ်တာ तू လည်းမသိဘူးเนาะ။ဒါပေမဲ့လူမဖြစ်တာဘော तू သိလို့လားတော့။မသိပါဘူး။လူမဖြစ်တာလည်း तू မသိဘူးဟုတ်လား။ဟုတ်ပါ။အဲ तू မသိတဲ့ဟာကို तू ပြောတာပဲလေဆရာတော်ရှင်းတာ။မှန်ပါ။ဒါလူသေးပြီးနောက်လူဖြစ်တာဟာဒီကကန်းကြောင်လူဖြစ်တာလားလို့ဆိုတော့လေကန်းကြောင်ဖြစ်တယ်လို့လည်း तू ကမပြနိုင်ဘူးဟုတ်လား။ဟုတ်ပါဗျာ။ तू ကလူသေးပြီးနောက်လူဖြစ်တာကဆိုကြပါစို့လူသေးတယ်မြုပ်လိုက်တယ်မြည်ကြဲဘူးနော်မမဖုံးဖုံးအဲဒါမှမဟုတ်လဲမိနဲ့ရှုပ်လိုက်တယ်နော်မမပြေမ
င်းနေရှုပ်လိုက်တဲ့အခါကျတော့အဲ့ဒီလူစီမှာရှိနေတဲ့ပြောမစင်တော့တက်ကလက်တွေကပေါ့နော်မမခိုးရီတို့ဘာတွေလို့ဖြစ်နေပြောင်းလဲပြီးတော့ထွက်သွားမှာမဟုတ်လားဟုတ်ပါဗျာအဲ့ဒီအခိုးတွေတို့ဘာတွေတို့အလူတွေရှုပ်လိုက်မိကြတယ်ဆိုတာနော်မမဗျာရှုပ်လိုက်မိတော့အဲ့ဒီရှုပ်တဲ့လူတွေရဲ့ကလစီတွေလည်းဗာဒီဆဲတွေလည်းမှာပေါ့နော်မှန်ပါဗျာအဲ့ဒီရှူလိုက်ရှက်လိုက်တဲ့ဟာတွေတတ်တဘာဝတွေလည်းတော့ညိမှာမဟုတ်လားညိပါဗျာသူအပြင်အမျိုးသမီးတွေရဲ့ကိုယ်ရဲ့မှာတော့ညိမယ်ဆိုတာနော်မှန်ပါအဲ့ဒီဆဲတွေနေပြီးတော့နောက်ဆုံးပြီးတော့မျိုးဥဆဲလည်းပဲအဲ့ဒီဆဲတွေကနေပြီးတော့ဖြစ်တည်တာဖြစ်မှာပေါ့နော်ဟုတ်ပါဗျာအဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒီမျိုးဥဆဲတဲ့မှာခုနကမှုဆုံးဆိုရတယ်ပါမှာပေါ့နော်မှန်ပါဗျာဟောခုနကဒီလိုအခိုးတွေဖြစ်နေပြောင်းသွားတဲ့သူကသို့မဟုတ်ဒီလိုမျိုးစားဖြစ်သွားတဲ့သူကအဲ့ဒီမျိုးစားတွေကိုအစားတော့ပြီးကြလာပြီးတဲ့တတိအပြည့်ဟုတ်တော့လားနော်မှန်ပါဗျာအဲ့ဒီတတိတို့တည့်ရတို့ကိုလူကစားမှာမဟုတ်လားဟုတ်ပါဗျာအလူအစားလိုက်လို့ရှိရင်အဲ့ဒီစားလိုက်တဲ့လူဒီပါလူရဲ့ဆဲကိုအဲ့ဒီစားတဲ့အစားအစာကျေစုပြုမှာမဟုတ်လားပြုပါခင်ဗျာသူကအဲ့ဒီပထရာဘောတည်သောဝါရဲ့လို့ဆိုတဲ့တက္ကလတေကမပြတ်မသွားဘူးလို့ဆိုတာဟုတ်ဗျာနော်ဟုတ်ပါခင်ဗျာဘယ်တော့မှမပြတ်ဘူးသူကရှင်းဥထာပြောတာဟာနော်မှန်ပါဘုံဘောအဲသူကနေပြီးတော့ဟိုဟာဖြစ်လိုက်ဒီဟာဖြစ်လိုက်ပေါ့နော်မမအဲ့လိုမျိုးလို့လှည့်ပြီးဖြစ်နေတာလို့ဆိုတာမျိုးနဲ့သူကလူဖြစ်ပုံကိုပြတာမဟုတ်လားဟုတ်ပါဘုံဘုံအဲ့လူဖြစ်ပုံပြတယ်ဆိုတာအဲဗုဒ္ဓဘာသာကလူဖြစ်ပုံကအဲ့လိုပြတာမဟုတ်ဘူးလေမမဗျာယောဂဗုဒ္ဓဘာသာကနောက်ဘဝကလူဖြစ်လောက်တဲ့ကံကိုလုပ်တဲ့အတွက်အဲ့ဒီကံလေးကနေပြီးကြလားဒါကြတဲ့ဒီလူရဲ့အမိဘတဲ့ဝင်လာပြီးတော့လူဖြစ်တာလို့ကံကြောင့်ဖြစ်တာလို့ယူတာပေါ့နော်မမဗျာလူဖြစ်တာလူဖြစ်မဲ့ကံကိုလုံးလို့လူဖြစ်တာလို့ရွေးရဗုဒ္ဓဘာသာယူတာမဟုတ်လားဟုတ်ပါခင်ဗျာရုပ်သားတော့အဲ့လိုမဟုတ်ပဲလူဖြစ်မဲ့ကံကိုလုံးလို့လူဖြစ်တာမဟုတ်ဘူးသူသေးပြီးခဲ့တဲ့လူဖြစ်တဲ့အတွက်ဒါလူဖြစ်တာလို့အဲ့ဒီရဲ့တတ်တရားနေပြီးတော့ပြောင်းပြီးတလဲတစ်ချိန်ဖြစ်ဖို့ကြုံတဲ့အခါမှာလူဖြစ်တာလို့ဒီလိုမျိုးလို့ဆိုယူတာမဟုတ်လားဟုတ်ပါဘုံဘုံအဲ့ဆရာတော်ရှင်ဥထားရဲ့လူဖြစ်တာနဲ့ဒီဘုရားဘာသာနဲ့လူဖြစ်တာအတူရလားအတူပါဗျာအတူတော့အဲ့တော့ဘုန်းတို့ရဲ့လူဖြစ်တာကိုတခါပြောမယ်ဆိုရင်ဘုန်းတို့ကဒီအမေကနေမွေးပေးတဲ့လူလေးဖြစ်တာကိုလူဖြစ်တယ်လို့ပြောတာမဟုတ်ဘူးမမအမေကနေမွေးပေးတဲ့လူလေးကနေပြီးတော့ဘုန်းတို့အဲနည်းနည်းအရွယ်ကလေး10နှစ်15နှစ်ရောက်လာပြီဆိုရင်ပြောနိုင်ဆိုနိုင်လုံနိုင်ကြနိုင်လေးတွေရှိလာပြီမဟုတ်လားဟုတ်ပါဗျာအဲ့လေအဲ့ဒီခါကြတော့ပြောမစင်တော့လူအစုအမက်ကိုသူကမြင်တယ်လေမှန်ပါလူအစုအမက်ကိုမြင်ပြီးကြလားလူအစုအမက်ကခွင့်မပြုတဲ့ဟာကိုသူရှောင်မယ်လူအစုအမက်ကခွင့်ပြုတဲ့ဟာတွေကိုသိအောင်လုပ်မယ်ဟုတ်ဟော10နှစ်15နှစ်ဆိုတာလည်းလုပ်နေရတာပဲမဟုတ်လားဟုတ်ပါဗျာအော်လူအစုအမက်ကလူတယောက်ကလူတယောက်တတ်တာကိုလက်မခံဘူးတဲ့လူစုမဲ့မှာလူတယောက်ကလူတယောက်ပစ္စည်းခိုးတာကိုလက်မခံမှုတဲ့နဲ့သိတာမဟုတ်လားမှန်ပါဘူးဗောအဲ့လိုသိတော့အဲ့လူစုမဲ့ကလက်မခံတဲ့ဟာတွေကိုကိုယ်ကလည်းလက်မခံဘူးဖြစ်လာရောဗျာနော်မှန်ပါဘူးဗောအဲ့တော့ပြောမစွေရင်အဲ့ဒါကိုအဲကုသလကုသလမနာတိသာနာတိတိမနှုတ်တော့လို့ဆိုတဲ့အတိုင်းပဲအဲကောင်းမှုတို့မကောင်းမှုတို့ဆိုတာကိုအဲ့ဒါဆယ်နှစ်စကားနှစ်လောက်ရှိတဲ့ဆိုရင်လူကသိလာတော့တာမဟုတ်လားဟုတ်ပါဘူးအဲဆရာလေးတို့တော့မှငငယ်ရွယ်ကလေးနဲ့အာငါဒီလရှင်လောက်ပဲတဲ့စိတ်ကူးဖြစ်တယ်လို့ဆိုတာလူသိသိရာနေဖြစ်လာတာနော်ဟုတ်ပါဗျာအဲလို့လူသိသိလာတဲ့အခါကျတော့မှအဲ့မှာအဲ့မှာလူဖြစ်တာမှန်ပါဘူးဟိုမိဘတွေကမွေးလာတာလူဖြစ်တာမဟုတ်ဘူးမှန်ပါဗျာရှင်မထားလဲမိဘတွေကမွေးလာတာကိုသူကအဲ့တော့ဘဝကလူကနေသေးလို့မွေးလာတာလို့သူတို့ပြောတာနော်ဟုတ်ပါဘူးဗျာရုပ်ရဗုဒ္ဓဘာသာကလူမရနေမွေးလာတာကိုပဲတော့ဘဝကနေကန်းနေပြီးတော့ပြစ်ချလိုက်လို့လူဖြစ်လာတာလို့သူတို့ပြောတာမဟုတ်လားပြောပါဗျာအဲ့ဖုန်းတော့အဲ့ဒီလူဖြစ်လာတဲ့ဟာကိုဘာမှမပြောပဲနဲ့
သူတက်ကလေးရွယ်လေးရလာလို့အသိဉာဏ်လေးရှိလာတဲ့အခါကျတော့လူတွေသိကြတယ်လို့ဟောမကောင်းမှုဆိုတာဘယ်လိုဟာကိုပြောတာအကောင်းမှုဆိုတာဘယ်လိုဟာကိုပြောတာအကောင်းကျိုးဆိုတာဘယ်လိုဖြစ်တာတွေပြောတာကောင်းတဲ့အကျိုးဆိုတာကဘယ်လိုဟာတွေပြောတာနဲ့သိလာတာကအဲ့ဒါလူဖြစ်တာပဲဗျာမမဖမဖျာအော်ဘုန်းတော်လူဖြစ်တာနဲ့ရောဂတာတို့ခုနရိုးရဗုဒ္ဓဘာသာတို့လူဖြစ်တယ်လို့သိတာဟာအတူရဲ့လားနော်မတူပါဘူးမဟုတ်ဗျာအေးအတူဗျာအဲ့လိုမျိုးလို့ခြားနာတာကိုကြတော့လူတွေခွဲခြားမိမသိတော့ဘူးဟုတ်လားမသိကြပါဘူးပေါ့အဲ့လိုမသိတဲ့အခါကျတော့ရောဂတာနဲ့ဘုန်းတော်ဖြင့်အခပ်ပြားနဲ့ရွှေလိုပါပဲတဟေးကိုမဆက်ပါဘူးပေါ့တစ်ခုနဲ့တစ်ခုဆက်လို့တတ်လို့မရဘူးလို့ဆိုလိုတာပေါ့နော်မမဘုန်းတော်ဗျာအဲ့လိုပဋိကဖြစ်ပါတယ်လို့ဆိုတာမျိုး